大猫天下黑，ကွင်းကြောင်ကွင်းကြောင်တက်တက်တည်းဝင်သွားပြီကျွန်တော်တို့အခုချိန်ဟောဘယ်နှစ်နာရီလို့၄နာရီခွဲလို့၄နာရီခွဲပါ၄နာရီခွဲမှာနောက်က reinforcement ရောက်လာတဲ့ကားစက်ကားအကြီး၄စီးပါဟုတ်စက်ကား၄စီး၄စီးရဲ့အရှိအကျန်ရဲ့အပွဲလက်နက်တွေဝင်ပြီးကွင်းကြောင်လုံးနင်းအောင်တော့အနည်းဆုံးလူရောက်50နဲ့ဆက်မှရှိတယ်ဒီအကျလို့ရှိတယ်ဟမ်